အားလုံးပဲမင်္ဂလာပါ Quarter Swing Channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for Beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီ video မှာကျွန်တော်တို့က Python global variable နဲ့ local variable လို့ကြည့်အောင်နော်အဲဆိုပထမဆုံးကျွန်တော်အချိန်ဝင်ဖြုံဝင်နဲ့ကျွန်တော် Python ကိုဖွင့်လိုက်မယ်ခဏလေးတော့စောင့်ပေးပါအရင် video တွေမကြည့်ရသေးဘူးဆိုရင်အရင် video ကိုအင်ကြည့်ပေးပါပြီးတော့ဒီ video ကြည့်ပါကျွန်တော် playlist လုပ်ထားပါတယ်အဲ playlist ကျွန်တော် comment မှာကျွန်တော် link တွေထည့်ထားမယ်ပေါ့နော်အဲ playlist ကြည့်ပေးပါဦးနော်အဲဆိုပွင့်သွားပြီဆိုကျွန်တော်ပထမဆုံးတော့ file အသစ်လုပ်မယ်နော်အဲဆိုကျွန်တော်ဒီကောင်ကိုဖြတ်လိုက်မယ်ဒီမှာ right click လုပ်ပြီး new python file ပြီးကျွန်တော်ဒီမှာ global local ဆိုရင်နော် enter လုပ်မယ်ပြီးတော့ကျွန်တော်ဒီကောင်ကိုဖြတ်လိုက်မယ်ပြီးကျွန်တော်ဒီကောင်စုံလေးဆွဲလိုက်မယ်နော်အဲကျွန်တော်ပထမဆုံးတော့ global လို့ကြည့်မယ်နော်အဲကျွန်တော်ဥပမာကျွန်တော်တခု variable လို့နော်အဲမြင်ရချင်းကျွန်တော်ဒီမှာ40ပဲထားလိုက်ရနော်ပြီးတော့ကျွန်တော်တခု function လုပ်မယ်ပြီးတော့ fun1 ဆိုပြီးလုပ်မယ်ပြီးတော့ကျွန်တော်ဒီကောင်ထဲမှာ print လုပ်မယ်နော်အဲကို print လုပ်မယ်အဲဆိုကျွန်တော် print လုပ်မယ်ပြီးတော့ကျွန်တော်ဒီကောင်ကို function ဒီ fun1 ကိုကျွန်တော်ပြီးတော့ print လုပ်မယ်နော် call လုပ်လိုက်မယ်ကျွန်တော်ဒီကောင်ကို right click လုပ်ပြီး global လို့ထည့်မယ်အဲကျွန်တော်ဒီမှာဘာမှမထူးဆန်းအောင်40ရပါဒီကဘာမှမထူးဆန်းအောင်နော်အဲကျွန်တော် global variable လို့ကြည့်မယ်နော်အဲဆို global variable လာဒီ40ပေါ့နော် global variable ဆိုတာဘာလဲဆိုတော့ global variable လာသူကဘယ် function မှမဆိုဒီ i ကိုသူကတုံလို့ရအောင်နော်သူက global ဆိုတာဘာလဲဆိုတော့ဒီ function အကလုံးမှတုံလို့ရအောင်နော်ဒီ i ကအဲ့ဒါကိုသူကအကုန်လုံးမှတုံလို့ရအောင်နော်ကျွန်တော်ဥပမာအပြင်မှာလည်းတုံလို့ရတယ် function ထဲမှာလည်းတုံလို့ရအောင်နော်ကျွန်တော်ပြန်အပြင်မှာ print လုပ်ပြီးပြောင်းမယ် i လုပ်မယ်ပြီးတော့ကျွန်တော်ပြန်ရမ်းမယ်နော်ဒီတဟာလဲ40ပဲလာမယ်ဒီမှာ40ပဲလာအောင်နော်ဒီတဟာလဲfunction ထဲမှာလည်းတုံလို့ရတယ်အပြင်မှာလည်းတုံလို့ရအောင်နော်အဲ့ဒါကို global variable လို့ခေါ်မှာနော်ကျွန်တော်ဒီမှာ comment လေးရေးလိုက်မယ် global ဆိုရင်နော်အဲ့ဆို global ဆိုတာနားလည်လာပြီထင်တယ် global ဆိုတာ variable တစ်ခုအဲ variable ကဘယ်မဆိုတုံလို့ရတယ်ဘယ် function မဆိုမှာတုံလို့ရတယ်ဘယ်ဟိုမဆိုမှာတုံလို့ရတယ် if else ထဲမှာလည်းတုံလို့ရတယ်နော်အဲ့ဆိုကျွန်တော် global variable ဆိုတာနားလည်လာပြီထင်တယ်အဲ့ဆိုကျွန်တော်ဒီ local variable ကြည့်မှာနော် local variable ကဘာလဲဆိုတော့ local variable ကကျွန်တော်ဥပမာပြောရရင်ကျွန်တော်ဥပမာဒီ i ကိုပြောင်းရှင်းပါနော်ပြောင်းရှင်းရဆိုကျွန်တော်ဒီမှာဒီလို i is equal to ပြန်30 20လို့ထားလိုက်မယ်ပြီးတော့ကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာဒီမှာ i က20ဖြစ်လာတယ်နော် i က तू ကဒီ function ထဲမှာပဲပြောင်းသွားတာနော် तू ကအပြင်မှာလည်းမပြောင်းဘူးကျွန်တော်ဥပမာပြန်အပြင်မှာပြန် run တဲ့အချိန်မှာအပြင်မှာကျတော့မပြောင်းဒီမှာအပြင်မှာကျတော့40ပဲအထဲမှာပဲပြောင်းသွားအောင်နော်ကျွန်တော်ဥပမာစာနဲ့ပါဒီလိုက်နော်ကျွန်တော်ဒီက function ဘောနော်ဒီက function ဟိုစာဒီက local လို့ရေးမယ် function local ဒီကောင်ကအပြင်အောင်ဆိုတာကျွန်တော် global လို့ရေးနော် global
pl ဆိုရင် global ပြီးတော့ကျွန်တော်ဒီထား print လုပ်မယ်ပြီးတော့ဒီမှာ function ထက်အောက်စာ local လို့နော် local ကသူက function ထဲမှာပဲပြောင်းသွားတယ်အပြင်မှာမပြောင်းသွားအောင်နော်အဲ့ဆိုကျွန်တော်ဒီကောင်ဥပမာဒီကောင် comment out လုပ်ပြီးဒီ i ကို print လုပ်ရှင်တယ်ဆို i ကအပြင်မှာမထွက်ပါဘူး i ကမရှိပါဘူး i က function ထဲမှာရှိတယ်ဒီတစ်ခါကျွန်တော် run တဲ့အချိန်မှာ error ပြမှာပါဒီမှာ error ပြပါပြီဒီ i ကမရှိဘူးဆိုတော့သူက error ပြအောင်နော်အဲ့ဆိုကျွန်တော်အဲ့ဆိုဒီ global နဲ့ local ဆိုတာနားလည်လောက်ပြီထင်တယ် global ကအပြင်မှာရှိရနော်သူကဘယ် function ဘယ် if else ဘယ် loop ထဲမှာအကုန်လုံးမတုံလို့ရတယ်ဒီ i ကဘယ် function မဆိုမှထဲတုံလို့ရအောင်နော်ဒီ local လောက်စာသူကဒီ function ထဲမှာပဲတုံလို့ရတယ်အပြင်မှာတုံလို့မရအောင်နော်ကျွန်တော်ဒီမှာပါ local ဆိုရေးရအောင်နော် local အဲ့ဆို local variable နဲ့ global variable နားလည်လာပြီထင်တယ်ပြီးတော့ကျွန်တော်နောက်တစ်ခုကြည့်မှာအဲ့ဆိုဥပမာကျွန်တော်ဒီ global ရဲ့ i ကိုကျွန်တော် global ထဲဥစ္စာကိုကျွန်တော် i ကိုပြောင်းရှင်းတယ်ဆိုကျွန်တော်ဗာ Python ထဲမှာဒီလိုလွယ်နဲ့ပြောင်းလို့မရပါဘူးကျွန်တော် Python ထဲမှာတစ်ခုရှင်းအောင်နော်အဲ့ဒါနဲ့ပဲပြောင်းလို့ရတယ်ကျွန်တော်ဥပမာရေးပြမယ် global ဆိုတာရှင်းအောင်နော် global ဆိုတာရှင်း x ဆို i ဆိုရင်နော်ပြီးတော့ i က global ဖြစ်သွားနော်အဲ့ဆိုကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာ i ကနည်းနည်းလုံးမှသူက10ဖြစ်သွားမှာဥပမာကျွန်တော် run ပြမယ်ဒီမှာနည်းနည်းလုံးမှ function ထဲမှာလဲ local ထဲမှာလဲ20အပြင်မှာလဲ20ဖြစ်သွားတယ်နော်အဲ့ဆိုဒီ global function လဲနားလဲလောက်ပြီထင်တယ်အဲ့ဆိုကျွန်တော်ဒီကောင်ကိုအကုန် comment လောက်လိုက်မယ်ကျွန်တော်နောက်တစ်ခုကြည့်မယ်နော်အဲ့ဆိုကျွန်တော်ပြန်ဥပမာကျွန်တော် x ဆိုပြီး variable တစ်ခုလုပ်မယ်ပြီးတော့ s ထဲမှာကျွန်တော်20ပြန်ထည့်ရအောင်နော်မဟုတ်ရင်ကျွန်တော်ဒီကောင် variable မလုပ်သေးဘူးကျွန်တော် function တစ်ခုလုပ်မယ် 1 2ဆိုရင်လုပ်မယ်နော်ပြီးတော့ဒီထဲမှာကျွန်တော် i x variable တစ်ခုလုပ်မယ်အဲ့မှာကျွန်တော်20ထည့်မှာနော်ပြီးတော့ကျွန်တော်ဒီမှာ function ထဲမှာ function နောက်တစ်ခုလုပ်မယ်နော် func3 ဆိုလုပ်မယ်အဲ့ကျွန်တော်ဒီ x variable လို့ကျွန်တော်30ထားမှာနော်ပြီးတော့ကျွန်တော်ဒီကောင်ကို print လုပ်မယ် func3 output ဆိုရင်ပြီးတော့ကျွန်တော်ဒီမှာကျွန်တော် x ဆိုနော်အဲ့လိုပဲကျွန်တော်ဒီမှာဒီ function 2ထဲမှာလဲကျွန်တော် print လုပ်မှာနော်ကျွန်တော် data ကျရင်ဒီမှာ func2 ဆိုရေးမယ်နော်အဲ့ဆိုကျွန်တော် function နှစ်ခုလုံးရေးမယ်နော်ဒီမှာ function နှစ်ခုလုံးကျွန်တော် print လုပ်မယ် true ကို print လုပ်မယ်ပြီးတော့ကျွန်တော် data run တဲ့အချိန်မှာကျွန်တော် data ဒီထဲမှာနော်ကျွန်တော်ဒီကောင်ကိုဒီထဲမှာ run ရအောင်နော်ဒီထဲမှာပြကျွန်တော်ဒီအောင် run တဲ့အချိန်မှာဒီမှာတစ်ခုကြတော့ function 2 ဥစ္စာကြတော့20ပေါ့နော် function 3 ဥစ္စာတော့30ပေါ့နော်ဒီမှာ function 2 ဥစ္စာ20 x 20 function 3 ဥစ္စာ30ပေါ့နော်ဒီမှာအဲ့ဆိုကျွန်တော်ဒီ function 2 ဥစ္စာကျွန်တော်ပြောင်းရှင်းနော်အဲ့ဆိုကျွန်တော် global သုံးပါနော် global နဲ့သုံးပြီးပြောင်းကြည့်မယ်နော်ကျွန်တော်ဥပမာဒီမှာ global ဆိုကျွန်တော်ပြီးတော့ x ဆိုပြောင်းမယ်ပြီးတော့ x 30လို့ကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာ run တဲ့အချိန်လည်းဒီတစ်ခါလည်းမပြောင်းဘူးเนาะဒီ global function ကဘာလုပ်လဲဆိုတော့ तू က
local လို့စာကို तू ဘာမှမကြည့်ဘူးเนาะ local လို့စာကိုကြည့်ကိုမကြည့်ဘူး तू global ထဲဥစ္စာပဲကြည့်ရကျွန်တော်ဥအပြင်မှာပြန် x variable တစ်ခုလုပ်ပြီးကျွန်တော်ပြန်10ဆိုပြီးထားမယ်ဒီထားကြရင်ဒီ10က30ဖြစ်သွားမှာပေါ့ကျွန်တော်ပြန်ဒီထားရန်တဲ့အချိန်မှာဒီထားရန်မယ်ပြီးတော့10က30ဖြစ်သွားရယ်เนาะဒီမှာအဲ့ဆိုဒီ global ကဘာလုပ်လဲဆိုတော့ global က तू ကဒီ diff ထဲမှာ diff နောက်တစ်ခုရှိလဲ तू ကဒီ diff ကို diff local လောက်စာအောင် तू ကယူကိုမယူ तू က global လောက်စာပဲယူရเนาะအဲ့ဆိုဒီ global လို့နားလည်လောက်ထင်တယ်ကျွန်တော်ဒီ function ကဘာလုပ်လဲဆိုတော့ကျွန်တော် function တစ်ခုလုပ်ရเนาะပြီးတော့ကျွန်တော်တစ်ခုပြောင်းမှုမေးသွားဒီ function ထဲမှာလည်း function လုပ်လို့ရပါတယ်ဟုတ်နော်အဲ့ဆိုကျွန်တော် variable တစ်ခုလုပ်တယ်အဲ့ထဲမှာ10ထားရအောင်နော်ကျွန်တော် function တစ်ခုလုပ်တယ် func2 ဆိုပြီးအဲ့ function မှာကျွန်တော် variable တစ်ခုထည့်တယ်အဲ့ variable လာကျွန်တော်အဲ့ variable x ကသူကဒီ local ထဲမှာသူကပြောင်းသွားအောင်နော်အဲ့ local ထဲမှာကျွန်တော် local ထဲ func2 ရဲ့ဥစ္စာကျွန်တော် print လုပ်တယ်ပြီးတော့ကျွန်တော်နောက်တစ်ခု function တစ်ခုလုပ်အောင်နော်ဒီ function ကဘာလုပ်လဲဆိုတော့သူက global လို့စာတော့သူကပြောင်းလိုက်အောင်နော်သူက global လို့စာတော့သူကပြောင်းပြီး30လောက်လိုက်ပြီးတော့အဲ့30ကိုသူက print လောက်လိုက်အောင်နော်ပြီးတော့ကျွန်တော်ဒီမှာ function ကို call လုပ်လာအဲ့ဆိုကျွန်တော်ဒီမှာ global ဆိုရေးလိုက်မယ်နော်အဲ့ဆိုဒီ global နဲ့ local function ကိုနားလည်လောက်ရထင်တယ်အဲ့ဆိုဒီနေ့ဒီဝီဒီယိုမှာဒီလောက်ပါပဲနောက်ဝီဒီယိုကျရင်ကျွန်တော်တို့ Python ကိုပို့လေးလာအောင်နော်ကျေးဇူးတင်ပါတယ်